ပင်လယ်နီအတွင်းမှာရှိတဲ့နိုင်ငံတကာပင်လယ်ကူးသင်္ဘောလမ်းကြောင်းတွေစီဥတီဝင်ရောက်လာတဲ့ရှီမင်းနိုင်ငံကအီရန်ရဲ့ကြောထောက်နောက်ခံရရှိထားတဲ့ဟူသီသဘုံတွေပြစ်လွတ်ခဲ့တဲ့ဒရုန်း၁၈စင်းနဲ့ဒုံးကျည်၃စင်းကိုအမေရိကန်နဲ့ဗြိတိန်တပ်ဖွဲ့တွေကဇန်နဝါရီ၉ရက်ကပစ်ချခဲ့တယ်လို့အမေရိကန်စစ်တပ်ကပြောပါတယ်ဟူသီသဘုံတွေအနေနဲ့ကုန်တင်သင်္ဘောတွေကိုပိတ်မတ်ထားတဲ့တိုက်ခိုက်မှုတွေကိုမရက်တက်မှာကနောက်ဆက်တွဲအကျိုးဆက်တွေနဲ့ရင်ဆိုင်ရမယ်လို့အမေရိကန်ဦးဆောင်တဲ့မဟာမိတ်၁၂နိုင်ငံကသတိပေးခဲ့ပြီးတဲ့နောက်သတင်းတပတ်အကြာမှာဒီတိုက်ခိုက်မှုဖြစ်ပွားခဲ့တာဖြစ်ပါတယ်။ဟူသီအဖွဲ့ကတော့ဂါဇာကမ်းမြောင်ဒေသမှာအစ္စရေးနဲ့စစ်ပွဲဖြစ်ပွားနေတဲ့ဟားမတ်စ်အဖွဲ့ကိုထောက်ခံကြောင်းပြသတဲ့အနေနဲ့တိုက်ခိုက်မှုတွေကိုပြုလုပ်ခဲ့တာဖြစ်တယ်လို့ပြောပါရယ်။အီရန်ကထောက်ပံ့ပေးထားတဲ့ဟူသီသဘုံတွေဟာတခါသုံးတိုက်ခိုက်ရေးဒရုန်းတွေ၊သင်္ဘောဖြတ်ခရုစ်ဒုံးကျည်၂စင်းနဲ့သင်္ဘောဖြတ်ဘဲထိန်ဒုံးကျည်တစ်စင်းကိုပင်လယ်နီတောင်ပိုင်းကိုပြစ်လွတ်ခဲ့ပါတယ်လို့အမေရိကန်ဗဟိုစစ်ဌာနချုပ်ကအစိုးရကစားထုတ်ပြန်ခဲ့ပါတယ်။ဒီဒရုန်းတွေနဲ့ဒုံးကျည်တွေကိုအမေရိကန်လေယာဉ်တင်သင်္ဘော USS Dwight D. Eisenhower ပေါ်ကနေ F-18 စစ်လေယာဉ်တွေ၊ဗြိတိန်ဖြတ်သင်္ဘောတစ်စင်းနဲ့အမေရိကန်ဖြတ်သင်္ဘော၃စင်းတို့ကပူးပေါင်းပြီးချားဖြတ်ပစ်ချခဲ့ကြောင်းဒီဖြစ်စဉ်မှာဒဏ်ရာရသူဒါမှမဟုတ်ထိခိုက်ပျက်စီးသူမရှိကြောင်းအမေရိကန်ဗဟိုစစ်ဌာနချုပ်ကပြောကြားခဲ့ပါတယ်။အမေရိကန်ဟာပင်လယ်နီမှာကုန်တင်သင်္ဘောတွေကိုပိတ်မတ်ထားတိုက်ခိုက်နေတဲ့ဟူသီအဖွဲ့ရဲ့တိုက်ခိုက်မှုတွေကိုကာကွယ်ပေးဖို့ပြီးခဲ့တဲ့လကနိုင်ငံပေါင်းစုံပါဝင်တဲ့ရေတပ်အထူးတပ်ဖွဲ့တစ်ဖွဲ့ကိုထူထောင်ခဲ့ပါတယ်။ပြီးခဲ့တဲ့သတင်းပတ်ကောင်ကလည်းအမေရိကန်တပ်ဖွဲ့တွေဟာရှီမင်းနိုင်ငံအတွင်းကနေပြစ်လုခဲ့တဲ့ဒရုန်းတစ်စင်းကိုပိတ်ချခဲ့ကြောင်းအမေရိကန်ဗဟိုစစ်ဌာနချုပ်ကပြောကြားခဲ့ပါတယ်။အမေရိကန်ရေတပ်ဗိုလ်ချုပ်ကြီး Brett Cooper ကလည်းပြီးခဲ့တဲ့သတင်းပတ်အတွင်းဟူသီတို့ဟာမောင်းသူမဲ့တိုက်ခိုက်ရေးရင်ရင်တစည်းကိုအသုံးပြုခဲ့ပြီးဒါဟာအစ္စရေးဟားမတ်စစ်ပွဲအတွင်းဟူသီအဖွဲ့ရဲ့ပထမဆုံးအကြိမ်မောင်းသူမဲ့တိုက်ခိုက်ရေးရင်ရင်အသုံးပြုမှုဖြစ်ကြောင်းပြောကြားခဲ့ပါတယ်။ဟူသီအဖွဲ့ကတော့၎င်းတို့ဟာအစ္စရေးနဲ့ဆက်နွယ်မှုရှိတဲ့သင်္ဘောတွေကိုပိတ်မတ်ထားတိုက်ခိုက်တာဖြစ်ပေမဲ့အရှေ့အလယ်ပိုင်းဒေသမှာရှိတဲ့အမေရိကန်ရေတပ်ရဲ့တမိုးကူပါကတော့တခြားနိုင်ငံတွေနဲ့ဆက်နွယ်မှုရှိတဲ့သင်္ဘောတွေပါတိုက်ခိုက်ခံခဲ့ရကြောင်းပြောကြားခဲ့ပါတယ်။ရှီမင်းနိုင်ငံရဲ့နေရာဒေသအများစုကိုထိန်းချုပ်ထားတဲ့ဟူသီတပုံအဖွဲ့ဟာအစ္စရေးကိုဆန့်ကျင်တဲ့တော်လှန်ရေးဝင်ရိုးစိုးနိုင်ငံတွေထဲမှာပါဝင်ပါတယ်။ Hamas အဖွဲ့ဟာအောက်တိုဘာ9ရက်ကအစ္စရေးကိုဝင်ရောက်တိုက်ခိုက်ခဲ့ပြီးလူ 1,140 ခန့်ကိုတပ်ဖြတ်ခဲ့ပြီးတဲ့နောက်အစ္စရေးနဲ့ Hamas အကြားစစ်ပွဲဆက်တင်ဖြစ်ပွားခဲ့တာဖြစ်ပါတယ်။ဒီတိုက်ခိုက်မှုအပြီးမှာအမေရိကန်ကအစ္စရေးကိုစစ်ရေးအကူအညီတွေအလျင်မြန်ထောက်ပံ့ပေးခဲ့ပြီးအစ္စရေးကလည်းဂါဇာကမ်းမြောင်ဒေသကိုပြင်းထန်စွာတိုက်ခိုက်ခဲ့တဲ့အတွက်လူပေါင်း 23,210 ဦးခန့်သေဆုံးခဲ့တယ်လို့ဂါဇာကျွမ်းမရေးဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။